အလုံးမဲ့မင်္ဂလာပါ Shiny Star Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီဒီဘက်မှာတော့ England Premier League ရဲ့အကြီးဆုံးပွဲဖြစ်တဲ့ Manchester United အသင်းနဲ့ Arsenal အသင်းတို့ဟာဒီနေ့တင်းငွေတွေနေမှာ Old Trafford မှာရှင်ပြိုင်ကစားမှာပဲဖြစ်ပါတယ် Erik ten Hag ရဲ့တည်ရဲ့နေအသင်းကတော့နောက်ဆုံးသုံးပွဲကိုအနိုင်ရရှိထားပါတယ်အချိန်ထဲမှာပဲပြိုင်ဘက်အာဒီတာရဲ့ Arsenal အသင်းကလည်း Premier League အတွက်၅ပွဲလုံးတရားရဂိုင်းလုံးစံချိန်တွေအနိုင်ရရှိကအမှတ်ပေးစရာထိတ်ဆုံးကနေပြီးတော့15မှတ်နဲ့ဦးဆောင်နေကြမှာဖြစ်ပါတယ်မာတင်အိုဒီဂတ်ဟာ Aston Villa ကို 2-1 နဲ့အနိုင်ရရှိခဲ့တဲ့ပွဲမှာဒဏ်ရာရရှိသွားခဲ့ပါတယ်Manchester United အသင်းဟာ Arsenal အသင်းနဲ့တွေ့ဆုံခဲ့တဲ့ Premier League 16ပွဲအပြီးမှာ clean sheet တစ်ခုသာရရှိထားနိုင်ခဲ့တာဖြစ်ပါတယ်။ Arsenal အသင်းဟာ Manchester United နဲ့ Premier League အဝေးကွင်း15ပွဲမှာ5ပွဲသေးကြက9ပွဲရှုံးနိုင်က Arsenal ကတပွဲပဲနိုင်ရရှိထားတာဖြစ်ပါတယ်။ Manchester United တိုက်စစ်မှု Cristiano Ronaldo ဟာပြီးခဲ့တဲ့ရာသီကအာဆင်နယ်အသင်းနဲ့ပြိုင်ပွဲဆုံး10ပွဲမှာ9ပွဲအထိသွင်းယူခဲ့ပြီးတော့အာဆင်နယ်အသင်းနဲ့ပရီးမီးယားလိမှာအိမ်ကွင်းဝေးကွင်းဂိုးသွင်းယူနိုင်ခဲ့တဲ့ကစားသမားလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့ကစားသမားသစ်ဘရာဇီးသားလေးအန်တိုနီလီဆန်ဒရိုမာတီနက်စ်ကက်ရှမဲရူလူနဲ့ဘယ်လိုခင်းကျင်းလာမလဲဂိုးမျိုးတွေနဲ့ဆန်ချိုထပ်ပြီးဂိုးမျိုးနိုင်အောင်မလားMarcus Rashford Ronaldo နဲ့ဘယ်လိုပွဲထွက်လာမလဲဆိုတာကိုလည်းကျွန်တော်တို့ကရင်ခုန်စောင့်ကြည့်ရမှာဖြစ်ပါတယ်။ BBC Sport Channel ရဲ့ခန့်မှန်းချက်ကတော့ Man U ဟာအိမ်ကွင်းမှာ2-2 နဲ့ Arsenal ကိုအနိုင်ရရှိမယ်လို့ခန့်မှန်းထားပါတယ်ခင်ဗျာ။သိချင်တာလေးတွေရှိရင်လည်း comment လေးတွေပေးခဲ့ပါခင်ဗျာ။ကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe မလုပ်ရသေးရင်လည်း Subscribe လုပ်ပေးပါခင်ဗျာ။မင်္ဂလာရှိရဲ့နေ့လေးဖြစ်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ